ကျွန်တော်တို့ရဲ့ဘုရားရှင်ရဲ့ဘုန်းကြီးတဏ္ဍာကိုငါးစုံသီလမြတ်ဓမ္မတို့ကိုဖြင့်ကောင်းစွာမသွေခိုင်ယူစောင့်တည်ကြပြီးတရားတော်နာယူနိုင်ကြဖို့ရန်အတွက်ယခုချိန်ခါကစတင်၍ညဉ့်ညာပြပြဩဃာတကတော်ကျော်နေရှိခိုးကတော်ကြပါစွာခင်ဗျာ Do
niyami dangandara nangisami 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 adiyami bhagandara nangisami adiyami dangandara nangisami adiyami dangandara nangisami adiyami bhagandara Don't
Mendamizu the Gomita, the Udam
ဒီမှာကြီးမြတ်လာကြတဲ့ဒီလူတွေတောင်ဘုကောမကြီးနားလေကိုအားလုံးထိုင်နေကြတာကြီးလိုက်နော်ကြီးကြီးမနေရရမထိုင်ပြီးတော့အကုန်လုံးရွတ်တဲ့အမှုရာကိုဘုကောမကြီးပြပြီးတော့နေနေကြအဲ့ဒါကိုနားမလဲဆိုင်ကြတဲ့လူတွေတဲ့မှာတချို့ကဟာဘမဘုံကြီးတွေတို့ရဲ့ဘမမျိုးသားမျိုးသမီးတွေနဲ့ဆက်ဆံတဲ့ကသိအပေါ်စည်းနိုင်တာပဲအတန်းစားသိခွဲတဲ့သိနိုင်ချအဲ့လိုတွေ့တဲ့ခေါ်တဲ့လူတချို့အနောက်ဘက်ကလာတဲ့အထက်မှာဘုန်းကြီးတို့ရန်ကာတွေ့လာတဲ့တောင်းလေးလောက်ကအမေရိကပြည်နာဆိုနက်စ်ဘေးမြို့ဒီနေ့ State University ကကျောင်းသား20လောက်လေးလာရေးဆိုလာတယ်အဲ့ဒီတည်းမှာနော်အမေနဲ့တည်းနေတဲ့ကျောင်းသားကြီးတယောက်ကပြောင်းဖို့အဲ့ဒါပြောသွားတယ်။ဟောဘုန်းကြီးတွေကသူတို့ဗမာလူမျိုးတွေကိုတိတ်ထားတာ။ဓာတ်တို့လည်းထိုင်ခွင့်မရှိဘူးတဲ့။ဓာတ်တို့လည်းစားသောက်ခွင့်မရှိဘူးတဲ့။မင်းတို့ပြောတာနော်။ထိုင်ရင်လည်းပဲဒီတကားတော်နေတဲ့ဘုန်းကြီးဘက်တို့လည်းအတူတူထိုင်ရ။ခမင်းဘွားလည်းတဝိုင်းနဲ့အတူတူစားရ။အဲ့သူတို့ကအဲ့ဒီအဲ့ဒီချက်ရှိအဲ့ဒါအဲ့ဒါတွေကတော့ ignorance ပါပဲမသိမှုပါပဲအဲ့ဒါဒီကနေ့ဘုန်းကြီးကခေါင်းကဘေးရင်တိုက်သွားတဲ့ကိစ္စလေးအကြောင်းပြုပြီးတော့ဟောစိတ်ဆိုးလို့လို့မဟုတ်ဘယ်လိုမှစိတ်မဆိုးဘုန်းကြီးအချိန်နဲ့ဟောဒီဆဲရုံလာပြီးတော့ဈေးဥတဲ့ဒီလူတွေဒီဆဲရုံတော်တဲ့ဘုန်းကြီးကိုမသိကြချင်ဘူးကောင်းတယ်မသိတာကောင်းတယ်ဒီရသားလေးရာမလွတ်လန့်တော့ဘူးဒီလိုလည်းဖြစ်သွားနိုင်တယ်ပေါ့လေ။ဟိုကလည်းယိုသိပိဒီကလည်းယိုသိပိဆိုတော့ဘယ်လိုလဲ။ဘုလန်းကိုရှောက်လို့ဖြစ်တော့ဒီလိုဖြစ်သွားမယ်။အဲဒါကြောင့်ဒီကနေ့အလုံးစုံသူတော်ကောင်းတွေဘုန်းကြီးတို့မိရင်းတော်ဘောရမီပြောတဲ့စကားတစ်ခါပေါ့လေ။ဒါလေးပြောပြချင်။မိရင်းတော်ဘောရမီပြောတဲ့စကားတွေအများကြီးတွေကတစ်ခါတော့ကံကောင်းသူများပါတယ်ဒီမတ္တကံကောင်းနေစူပါရင်ကောင်းရင်ကံကောင်းနေရာတို့တဲ့ရင်ကောင်းနေအဲ့ဒါမျိုးမဟုတ်အဘိရှိရင်ကံကောင်းနေဈာမရင်ကောင်းရင်ကံကောင်းနေအဲ့ဒါကိုမပြောဒီကင်ကိုလီတမနခေသူမိအာယတပဏိကေယေပါဒီပတ္တမိသတိတိပိဒိညာနရုဒ္ဓမနရုဓမ္မလူရောဥက္ကလူတို့နဲ့မြတ်တဲ့ဥသာတော်ဘုရားယေဒီသူတို့သည်တိတုသာတော်ဘုရားရှင်ဤဒီကေကုလိဓမ္မနခေရှင်လယံဝေပြောင်းတဲ့ခြေချောင်းတော်ရှိသောညဇာဘုရားရဲ့ခြေတော်ကိုမှတ်ကြည့်ယေကေကုလိဓမ္မနခေဒိဋ္ဌာယဘုရားမြတ်စွာရဲ့ခြေတော်မှာခြေချောင်းလေးတွေကဘယ်လိုရှိလဲ။ရှင်လျားတဲ့သွေးပြောင်းတယ်။ခြေချောင်းလေးကကြောင်းဘယောင်းတဲ့လေးတွေလို့ဟောငါပြောတော့လို့အရင်တော့အပြားလေးသွေးပြီးတော့ရှိရှိလက်မကလွဲရင်ကန်တဲ့လေးချောင်းကတညီနဲ့ဒါလက်ပေါ်လေသူပြောတာကတော့ခြေနောက်ခြေတော်မှာအဲ့လိုချင်းငါးချောင်းစလုံးခြေတော်ကြတာငါးချောင်းစလုံးဘာဖြစ်လဲတင်းကြီးနမရခြေသေးတော်လေးတွေကိုကြည့်အောင်တဲ့တမ္ပနခတမ္ပဆိုတာကချိန်ပြင်းဆိုတာလေလို့ဘာသာပြန်ဒေရေမိုင်းတော့ရသမီးတွေအများစုတော့အဲ့ဒီခြေသေးလက်သေးဆိုတာအနည်းအောင်တော့မဟုတ်တော့ဘူးအများတွေရောစင်းနေရောအယောင်တော်ဆုံးသွားပြီနော်ညစာဘုရားရဲ့ရှင်လေးတော်ကပြေတာကြီးအတီးယာအနည်းအရင်နှင်းစီဝေးလို့ရှင်လေးရဲ့ရှင်လေးရဲ့ရှင်လေးရဲ့ဤတေတာရှင်ကျောင်းတော်ရဲ့ရှင်ကျောင်းတော်ရဲ့ကလည်းအတူရှိပါဖြင့်လေဤအရင်တော့ပြီးတော့ပြားလေးသွေးသွားရှင်တော်ရဲ့လက္ခဏာကြောက်သူဘုန်းကြီးပြောတဲ့စကားဗါရလေရှင်တော်ဤလ
လက္ခဏာဆိုတဲ့ဇလုံးကိုကအမှတ်တမ်းလို့အဓိပ္ပာယ်ယူကြနော်လက္ခဏာဆိုတာ characteristic nomology sign အမှတ်သားကိုလက္ခဏာခေါ်အဲ့ဒါလက်မှာပါတဲ့အမှတ်သားလက္ခဏာခေါ်ပြီးတော့ခြေထောက်ပါတဲ့အမှတ်သားခြေခဏာတော့မခေါ်ဘူးအဲ့လိုခေါ်ခြင်းနဲ့လူတချို့ကအရှိသေးတယ်နော် little knowledge ကလည်းဒုက္ခတရုံပေးအဲ့လိုသာရှော့ခေါ်ရင်ခြေထောက်မှာပါရင်ခြေခဏခေါ်ခေါင်းမှာပါရင်ဘာခဏခေါ်ခြင်းလေးခေါင်းခဏခေါ်ခြင်းလေးလားတချို့ဘိုင်းမှာမှတ်ကြီးပါဘာခဏခေါ်ဘိုင်းခဏခေါ်အဲ့ဒီကနေအောက်သွားပေါင်းမှာမှတ်ကြီးပါမနဲ့လုံးအသွားရောနော်အဲအဲ့လိုအဲ့လိုရှောင်းမလို့ကလက္ခဏာဆိုတဲ့ဇလုံးကဒီလိုမာမတ်သားမဆိုဘယ်လိုခေါ်မလဲလက္ခဏာဘယ်ကမာမတ်ဖြစ်ဖြစ်ခေါ်လိုက်လက္ခဏာအဲ့ဒါရောခြေနောက်ဤလက္ခဏာတဲ့ခြေကြောင်းတော်များအတူရှိညီညွတ်ခြင်းနှိမ့်ကခြေသေးတော်ဗာဖြစ်လဲနီမြန်ခြင်းနော်နေငယ်ကိုလိတ္တပတ္တိရှင်လျက်သွပြုံးနေခြေချောင်းတော်ရေမှာနေစဉ်သွေးလိုနေတွေးတဲ့ခြေသေးလိုရှိတော်မူသောနာတကအာရတပဏိကေရှင်လျက်တဲ့ဌနောင်းတော်ရှိတော်နောက်တစ်ခုကပါရှိတယ်ဌနောင်းရှိတယ်ပါရှိတယ်အော်ဘနောင်းကလည်းရှင်းလိုက်တာရှင်ပွားကြီးကိုစိုက်ထားတဲ့ခြေတော်ရဲ့နောက်မှာအဲ့ဒီရှင်ပွားတစ်ခုလုံးရဲ့သုံးပုံတစ်ပုံလောက်နောက်မှာဆွန့်ထွက်ဘနောင်းရှိတာသူတော်ကောင်းလက္ခဏာအကျိုးများတူလိုက်တာဘနောင်းမရှိဘူးလို့ကိုထင်ရအဲ့ဒါတော့လက္ခဏာချမ်းနေမှာလက္ခဏာဆရာတွေကပြောတယ်ဘာနောင်လုံးဝမရှိဘူးထင်ရလားဘာနောင်တူပြီးပြတ်နေရင်အဲ့ဒါဘလူးလက္ခဏာလေနော်ပါလာရင်မရက်ပြေကစိတ်ရင်သွားအကုန်လုံးဖွဲ့စိတ်ပြီးဆက်ကြရအဘလူးလက္ခဏာဒါလက္ခဏာဂျန်နေပြောတာဘာဟုတ်သိမင်းစီမောသိမင်းစီသူတို့ပြောတာလေးတော့မှတ်တာအဲ့ဒါကြောင့်သူတော်ကောင်းလက္ခဏာဘာဖြစ်ရမလဲဘာနောင်ရှိရခြေကြောင်းတော်ရှိတယ်ညီတယ်ခြေသေးတော့ဗာဖြစ်တယ်နေတယ်ခြေမနောင်းမှာရှင်လျာခြေဘွားလေးတစ်ခုနော်နောက်တစ်မြို့နေကေကိုလေဓမ္မတကိသုဘေအာယတပန္တိကေသုဘေညီညွတ်တဲ့ဘွားအပြင်မှာတရားရှိွယ်ဆက်လက္ခဏာတွေနဲ့တင့်တယ်တပ်ပေတော်မူသောညီညွတ်တဲ့ဘွားအပြင်ရှိတယ်ပါရှိလဲဘဝမြင်တဲ့ကျမ်းစာကုံပြောဘဝမြင်ပဲလို့နေလဲညီညွတ်နေနော်စိတ်ဓာမယဆိုတော့သူတို့ကမပြောကြဘူးစိတ်ဓာဆိုတော့တွေးနေပုံရနော်အေးစိတ်ဓာရဲ့နောက်မှာဘာပါလဲမရတွေးနေတိုင်းဒီမရဘူးပြန်ရတော့ပြောမှရဘဝမြင်တစ်ခုလုံးရေပေါ်ထူးထပ်တဲ့သေတ္တာလို့သမောရဲ့ပန်သားမြင်ခဲ့သူခြေဘွားကဗပိလက်ညီးတယ်။ကိုခြေဘွားကိုပြန်ကြည့်နော်။သူတော်ကောင်းလက္ခဏာဘလောက်ပါလဲ။ခွဲ့ပြီးတော့ခွင့်ပြီးတော့ခုံပြီးတော့ကော့ပြီးတော့နေလိမ့်မယ်ကိုခြေတော်ကိုပြန်ကြည့်။တန်ဆာဘုရားရဲ့ခြေဘွားတော်ကရေပေါ်ထူးသောသေတ္တာလို့မှန်သားကိုညီးနေတယ်လက္ခဏာ၄ပါးဖြစ်တော့နာသမန်ကကြာတာမအဲ့ဒီရှိဘဝရဲ့အလေတည်တဲ့လှဲမိန်နှစိကြီးနှိမ့်ထားသလိုရှိလိုက်တယ်အဲ့ဒါကိုဘာခေါ်လဲဆိုရင်စက်လက္ခဏာခေါ်လိုက်စက်စက်ကဆိုတာဘိမ်းသဝိလ်အဲ့ဒါစက်လက္ခဏာဆိုတာဘာလဲဆိုရင်လှဲမိန်ကြီးနှိမ့်စိနှိမ့်ထားသလိုပါပဲလက္ခဏာပဒံနှခန္ဓာကတကူသောအလင်္ကာမှာရှိမလဲတော့စပုတ်တိုင်းနေပေါ်လေလေမင်းကြီးသားကြီးအဲ့ဒီတစ်စိကြီးနှိမ့်ထားတာဒါဆက်လက်ကိုပြောတဲ့လက္ခဏာမင်းတော့ပါတယ်
ชีจาดาเรนี่แหละชีแตดาเรนี่แหละชีบนาชีบวาเอริบวาก็มานะดูเนาะทูจาได้ลักษณะเอริละลักษณะမျိုးရှိရင်အဲ့ဒါသူတော်ကောင်းတဲ့မှာအကောင်းဆုံးသောသူတော်ကောင်းပဲအဲ့လိုကောင်းတဲ့လက္ခဏာလေးတွေကိုကြည့်ပြီးတော့ဘာမှပြောပြောမပြောပြောသူကျင့်တာသိသိမသိသိအဲ့ဒီလက္ခဏာအမှတ်သားလေးတွေကြည့်ပြီးတော့ဒီဘုက္ခုဟာသူတော်ကောင်းပဲဆိုပြီးတော့မြင်သူချမ်းသူတို့ကမလုံနိုင်ရမလဲဆိုရင်ဦးညွတ်နိုင်ရဟုတ်လားအဲ့ဒီဘုက္ခုရဲ့ကံကိုဟုတ်လား The value of the morality ပေါ့Value of the character, no? Value of mentality, no? Kriya Dila Samadhi, value of intellectuality, no? Dinyaya Dambo, Samadhi Dambo, Dina Damburi, Malam Shire Sura, Ari Lekhana, no? Ja. Era Jopa, Dila Samadhi, Dinyaya Shira, Mishira, Bhamma Mati, Jindhi, Vise, no? Eri Lo Lekhana, Mishira, no?သောတာတခွေလုံးမှာအမြတ်ဆုံးသောသူတော်ကောင်းပဲလို့သိပြီးအဲ့လိုခြေတော်ရှိတဲ့ပုဂ္ဂိုလ်ကိုမလိုရမလဲဥညွတ်နိုင်ရမယ်ဘောရမီပြောဒေဂေကိုလီနမတကေရှိလျာသွေပြောင်းတဲ့ခြေချောင်းတော်ခြေရည်သွေးလုံးဒီတွေးတဲ့ခြေလေးတော်ရှိတော်မူသောအာယတပါဠိကရှိကနောင်းတော်ရှိတော်မူသောသုဘေညီညွတ်တဲ့ဘွားဒီမတရားရှိခွေဆက်လက္ခဏာတွေနဲ့တည်တဲ့သဗ္ဗေတော်မူတဲ့တိထုသားတော်ဘုရားရှင်ဤပါဏိပါဏိသူခြေတော်ဆုံးဇာပရုံတို့၌ယေခြင်းသူတို့သည်ပဏမိတ်တန်တိနဘုခိုင်နိုင်ခုတိုက်နိုင်ကြလေကုန်၏အဲ့ဒီတော့ခြေတော်ပိုင်ရှင်ကိုနဘူးခိုင်နိုင်ဦးတိုက်နိုင်တယ်ဆိုရင်ဒေဝတော်မယရှင်ကိုရမြရဲ့ခြေတော်ဆုံးချမန်းကိုနဘူးခိုင်နိုင်ဦးတိုက်နိုင်တဲ့ပုဂ္ဂိုလ်တို့သည်သာလျှင်ဒိညာကုသိုလ်ကတောင်ချွာ၍ဘုံကံကြီးမှန်းကြပါမေကုန်သည်လောအာပဇပတိကိုရမီမာပဇပတိကိုရမီသည်မကောနဘုံချုပ်ပါသကဲမယရှင်ကိုရမြတ်ကိုအဝါစာချွေတဲ့တော်ချာအောင်လျောက်တရှာလေးသတိစိတ်သာမရတာတို့လည်းအင်းချင်းရောက်အောင်လက်ဆောင်ရကိုရောမြတ်ဘုရားပြတော်မူပြီးတော့ဘောရိပင်ရဲ့ဓမ္မလေးခန္ဓာနေရာမာယသတ္တခန္ဓာပတ်နေတဲ့ဘတ္တဌာနအဲ့ဒီကဏ္ဍဌာနမှာစံနေတော်မူပြီးတော့ငါတည်းဥဟောဖို့ထွက်ပဲဆိုပြီးတော့ဘောဓိပင်ခြေရင်းကလည်းတကယ်တော့ဘောဓိပင်ခြေရင်းမဟုတ်ပါဘူးဘောဓိပင်အရှိပဲနာစိတ်ကြောင့်ကြောင့်ပဲအောက်ကထွက်သွားတော့အဲ့ဒီအရဏဒီဘက်ကိုထွက်တဲ့တေဟုခေါ်ရမယ့်ပုဂ္ဂိုလ်တွေကအကုန်လုံးကြီးတယ်နော်ခေါင်းညာဆက်ကြီးတယ်ယပိ900အဲ့ဒါဘာရဏဒီဘက်ခရီးရှိကြီးတွေ့လက်ထက်ရောခရီးတဝဲလောက်မရောက်တရားငရာတိသက်ဆိုတဲ့တောက်အောင်နော်တွေ့ပြီလူကြီးတရားမဆုံးမရှိဘူးအင်းကြီးလည်းမရှိဘူးကိုတော်တော်ဂျင်းငိုင်းမှာအဲ့ဒါဘုံကြီးနော်ဂျင်းဘုံကြီးဆိုတာအဝတ်ပွေးရအဲ့ဒါဂျေဘုံကြီးနဲ့တွေ့ရောဂျေဘုံကြီးဘွဲကအကောင်သိပါတယ်ဥပက္ခပြောဘယ်သူလဲလဲဥပက္ခနဲ့တွေ့ရောဥပက္ခကဘုရားကိုနေတာဟာရှင်ဘုရားကြည့်ရတာမျက်နာကကြီးလို့အသားရည်ကလည်းဝင်းနေတာပဲသိသက်ပြေတာပဲရှင်ဘုရားဘုသူဆရာတင်ပြီးတော့ယဟန်ဖြစ်တယ်လေဘုရားကိုဘုရားကိုဖေးဖို့ဘာလဲလဲဘုသူကိုဆရာတင်၍ယဟန်ဝိသေဖ
ဘုရားဆရာတင်ဆရာပုဂ္ဂိုလ်ရှိလားရှိပါဗျာအဲ့ဒါလည်းညံ့နေတယ်ဒီကဘာမှအများကြီးရှိတယ်နော်ဆေတာဘုရားကလူတွေအဲ့ဒါလည်းမညံ့စေနဲ့ညံ့မှဆိုလို့အဲ့ဒါလာပြောနေဟဲ့လားချိဘုရားကိုဘုလို့ဆရာတင်ပြီးတော့ကိုရောဘုန်းကြီးဝင်လာတယ်ဘုန်းကြီးတို့လည်းပုဂ္ဂိုလ်လာပြီးတော့ပြောဆရာရှိတာကိုရောဆရာဘုန်းကြီးလည်းဆရာပဲဆရာပဲဆရာပြောလို့ရတယ်နော်ဘုရားဆရာတော်မိဘုရားပါပြောနာမယဆရိယအတ္ထိဟိငါဆရာမရှိဘူးတတိသောမေနဝိသတိငါနဲ့တူတဲ့ပုဂ္ဂိုလ်ဒီကဘာမရှိဘူးတတိဝကသမေလောကသမေနတိမေပတိပုဂ္ဂလောလူလောကနာလောကငါတုနိုင်ပြိုင်နိုင်တဲ့ပုဂ္ဂိုလ်ဒီကဘာမှာမရှိဘူးတဲ့အဲ့ဒါလျှောက်ပြောအဟာဟိအရဟံလောကိအဟံသတ္တနတရောနာမလောကမှာအရဟံဟောနာမကြီးညာပြီပါတယ်လေနာတိအရဟံပဲအဟံသတ္တနတရောနာကဘာမှာတုမေဆရာအဲ့ဒါလေးရှောင်းရှောက်ပြီးတော့ပြောတော့ပြီးတော့မှကိုရောဝဲလေးပြောတော့ဆံသောရမြတ်စွာဘုရားကရောမြတ်ကအနန္တစီတော်ကပါသမီငန္ဓမေဇီနာခေါ်တဲ့ဒီလိုပြောမိဂောနေအများကြီးကိုဘုန်းကြီးကချောင်းပြောနေတာနော်မိဂောနေအများကြီးငန္ဓမေဇီနာခေါ်တယ်ဘာကြောင့်ဇီနာခေါ်တယ်ယုံမှန်သောကိလေသာမှန်သမျှအကုန်လုံးပါပြည့်လေအောင်ပြီပြီပြိတယ်ကိလေသာအလုံးအောင်ပြီတဲ့ပုဂ္ဂိုလ်ကိုပါခေါ်ဇီနာပါဗျာဇီနာကလားလို့ဖတ်ရင်ဇီနာနာမည်အတန်ကိုဖတ်ဖြောပြောပြီးဖတ်လိုက်မယ်ဆိုလို့ချင်းရင်ယေမာတိသာဝေဇီနာဟောတိပတ္တာသဝခယဟေမင်းတို့လိုကောင်းနေခြင်းမကောင်းဘူးကွာတို့လိုပုဂ္ဂိုလ်မှတကယ်ခြင်းယေဟာတကုသူခြင်းကိုပြုံးပြီးဟဲ့ေပတ္တသောကယစီနဝေပပကဓမ္မတသမဟာမုပ္ပကစီနသမိကိရသာအလုံးတို့အောင်ပြီပြီဘယ်ရာကြောင့်တို့အစီနပါပဲ။ဒါပြကိုယ်တော်ကဘယ်သွားမလို့လဲ။ဗာရဏသီဘက်သွားပြီးတော့ငါတရားဟောမလို့။အဲ့ဒါမိကောကကုန်သွားတယ်ကျသောမြတ်ရဲ့အဲ့ဒီမှာတော့ရေးတော့စကားတစ်ခေါက်ကပါပါလဲဆိုတော့အာဒီဘုဒ္ဓသမေလောကသမေအဟိသံအမတဒုံတုပိဟောဒီအကံကဘာမှာငါသည်အမတစီကိုထုမလို့ပြောလိုက်အဲ့တော့ဘုတော်လုံးဂျိန်းဘုန်းကြီးကပါပြောခြေစောင်းကောင်းသောအပြန်အလှန်ကြီးကြည့်ပြီးတော့ခုပေးရုံသောခုပေးရုံသောရှင်ဘုန်းကြီးပြောတာရိဒ္ဓနားမလဲဘူးနော်အမှန်လို့ပြောမယ်အဲငါရှင်ပြောတာဟုတ်မှာပဲဟုတ်မှာပဲတော်လည်းရတော်တော်လေးကြောင့်လေးပရောင်းလို့ဖြစ်နေဆုံးသွားတော့မှမာပြောဟုတ်မှာပဲစေတမယကလူတွေအဲ့ဒီလိုတော့လုံးမနေနဲ့နော်ဒီလိုဆိုတော့ပြောတာဟောမှာလေဒီကတော့လက်ကောင်ကိုလက်ကောင်ကိုပြဲတယ်အဲ့တော့ဟောမှာပဲဟောမှာပဲလောက်ပြီးတော့ညမြတ်စွာဘုရားကိုရှောင်းပြီးတော့ဝိနာလေးကသူ့လမ်းသူ့သွားအဲ့တော့ဆိုလိုတဲ့ဒီမိကသူ့အလည်းသူ့ကိုသူ့ဘာပြောလဲဂျေကုန်ကြီးမပြောဘူးလားဟုတ်ပါဘူးခင်ဗျာဘောရကောရမဘုရားကလည်းသူ့ကိုသူ့ဂျေပြောတယ်အဲ့တော့ဘာဖြစ်လဲ။ငါလည်းချင်းသူလည်းချင်း။ဘာကြောင့်ဘာကြောင့်ငါသူ့ကိုရှေ့ကွာမှလဲ။အဲ့ဒီပုံမျိုးပေါ့။နော်ဒီမေယာ။ငါလည်းချင်းပဲသူလည်းချင်းပဲတူတူချင်းပဲကွာရှေ့ကိုဘလို့ဘုဆိုဘေးနဲ့ကကိုယ်ရှောက်ပါ။အဲ့ဒါကြောင့်ဥမညော့နိုင်တဲ့ပုဂ္ဂိုလ်ဟာဘာဖြစ်။ဘုံကံနဲ့။ဥညော့နိုင်တဲ့ပုဂ္ဂိုလ်ကိုဘာပြောမလဲ။ဘုံကံကြီးတယ်။အနတိလသမဏဝိပဿနာဆိုတဲ့ကောင်းမှုလေးကိုထားလိုက်အောင်ပြိတ္တာနော်ယောသိတိုင်းတဲ့ပုဂ္ဂိုလ်ကိုဥ
ောင်းလေးမှမညွှန်ချင်ဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝကကန်ဆုံးလိမ့်မယ်အဲ့ဒါ brother bonus system point ကိုဘုရားဘာသာရှင်းရပါတယ်ဒါပြောတာဒါ Asian culture ပဲနော်ဒီတရားပြမှာကလားလေဒီတရားပြတော့ဆက်ရင်လက်တစ်ဖက်နဲ့လက်အုပ်ရှိတယ်ပေါ့လားဘလောက်ကောင်းတဲ့ Asian culture နော်အဲ့ဒီကနေအနောက်ပြင်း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 လေးရောက်သွားတယ်လက်တစ်ဖက်မပူးတော့ဘူးသူတို့တရားပဲရုပ်ဖြစ်သွားအဲ့ဒါတရားပဲလေတော့သေးတာပေါ့နော်တရားကမပါတော့ဘူးဆိုရင်ဒုက္ခအဲ့လိုရှိတယ်တရားပဲအယူသေးပြတာကဒါဘုဒ္ဓစကားချမ်းဟုတ်အဲ့ဒါတရားတိတ်ခဏတည်းအဲ့ဒါမပြောအဲ့ဒါအင်းရှင်းကားချမ်းကြီးလိုက်နော်ဒါရီယာသိချင်းမဲ့ဒုစရာအဲ့ဒီကံချာစရတဲ့ယဉ်ကျေးမှုဘယ်ထွက်လာတယ်ဆိုလို့ရှိရင်ဘာသာရေးကထွက်တယ်ဘယ်ထွက်လဲဘာသာရေး religion နဲ့ကံချာနော်ဒီနကူကကနဘီဆပရိတ်တယ်ဝတ်ဝိယဘာသာရေးချက်ဆုံးသွားတဲ့နေ့မှာယဉ်ကျေးမှုလည်းပဲချက်ဆုံးသွားမှာယဉ်ကျေးမှုတွေချက်ဆုံးသွားတာကိုကြည်ကျင်းပြီးအဲ့ဒီတိုင်းပြီးအဲ့ဒီလူမျိုးဘာဖြစ်ပြီလဲဘာသာရေးမှာကြာနေပြီလို့သိရမယ်အဲ့ဒါကြောင့်နေပါရောက်ဖို့မရောက်ဖို့ဘောဓသနာလုပ်ဖို့မလုပ်ဖို့ခဏတောင်းဒီကနေ့ဘုန်းကြီးတို့အရေးကြီးပြောမှာကဒီ religion and culture နော်ဘာသာတရားနဲ့ကျင့်ကြေးမှုအဲ့ဒီနှစ်ခုဟာဗမာချိုးရဲ့ဘာလဲလဲဂုံသိက္ခာအဲ့ဒီဥစ္စာကို how to preserve နော်ဘယ်လိုထိန်းညမလဲ how to promote ပေါ့ဘယ်လိုတိုးတက်အောင်ဝယ်လုပ်မလဲအလောကောင်းတဲ့ယဉ်ကျေးမှုနဲ့ဘာသာတရားဟောတူပြမကိပေါ့မယုံသေးတဲ့နေရာတွေကိုပြအောင်ဘယ်လိုဖြတ်မလဲအဲဒီလုံခြုံရေးသုံးခုအော်ဓမ္မယုံတွေဓမ္မယုံတွေမှာတရားပွဲတွေလုပ်ကြညက်ပွဲတရားကဝတိတရားပွဲတွေလုပ်ကြအဲဒီလိုမောင်မြတ်တဲ့ယဉ်ကျေးတွေထားပြီးတော့လုပ်ကြပါဗျာဟုတ်လားအဲဒါကြောင့်ဒီကနေ့ဘုန်းကြီးတို့လာပြောတာလေအဲလောက်ပဲယူခဲ့ပါလေကဲနေမှာကလုံးဘုရားရေကုမဲ့ဝိညာဉ်ဆိုစေနာများလူတရားမှာဘဝဉာဏ်ဘုကိုသိတယ်နော်အဲ့ဒါနေပါရောက်ချောင်းခဏလေးထားယဉ်ကျေးမှုတဲ့ဘာသာရေးမပြောက်အောင်တို့တွေတော့ဝတ်ပြောမှာလေအဲ့ဒါဘုရားဘေးကင်းတိုက်ကုန်ပြီနော်အဲ့ဒါအဲ့လိုရှိဒီကင်းကုန်ဤဓမ္မနခေသူမင်းအာယတမဏိကေဧပနိပနမိသံတိတိပိဒေညာနရဓမ္မနရဓမ္မလူရုဩကလူတို့နဲ့မြတ်တဲ့ဟောသားတော်ဘုရားယေတိသူတို့သည်ဒေတော်သားတော်ဘုရားရှင်ဤဒေကင်ကုလိဓမ္မနခေစီလျာသွဲပြောင်းတဲ့ခြေချောင်းတော်နင်းစီသွေးလုံးဤတွေးတဲ့ခြေထဲတော်ပဏိကေရှိလျက်ရေဖနောင်းတော်ပြီးတော့မှသူဝေတရားရှိခွင့်ဆက်လက်ကနာနဲ့ညီညွတ်တဲ့ခြေဘွားပြန်စော်တဲ့အဲလိုအင်္ဂါငါးမျိုးနဲ့ပြည့်စုံတဲ့တေတော်ဘုရားရှင်ရဲ့ပါရီပါရီသူခြေတော်ဆုံးချံပြုံးလို့မှဘာနာမိတ်တန်တိနဘူးခိုင်နိုင်ဦးတိုင်နိုင်ကြလေကောင်းဤတေတော်သားတော်ဘုရားရှင်နဘူးခိုင်နိုင်ဦးတန်နိုင်တဲ့ပုဂ္ဂိုလ်တို့သည်သာလျှင်ဘုရားရှင်အခြေဥကိုနဘူးခိုင်နိုင်ဦးတန်နိုင်တဲ့ပုဂ္ဂိုလ်တို့သည်သာလျှင်ဘာဖြစ်တဲ့လဲဒိညာကုသိုလ်ကတောင်းကျွမ်း၍ဘုံကံကြီးမှကြပါဘေကုန်သည်ဘုရားလို့ဘာဝဇ္ဇပတိကိုရမီမာပဇ္ဇပတိကိုရမီဒီဘဂဝန္တဘုံချပါမြတ်ကိုအဝါစာရွှေနေတော်ချင်းအောင်လျောက်တဆရာလေးတော်သတိဘာလို့ပြိတဲ့ကြီးတခုတကသီလာတို့ခေါ်တဲ့တကသူမျိုးကကြောင်းတွေ့ပညာရမျိုးစုံကုန်လုံးတန်းခင်လို့ပြောခြင်းသာပေးစီပွဲဒီညာကြီးရခဲ့တဲ့ကျောင်းသားတယောက်ဒါ
ဒါပေမဲ့တေကသောဘောင်းသင်းနေချာဆရာရဲ့အယူဆမှမှုချာအဲ့ဒီထူးချွန်ပြောင်ပြောင်းပြီးတဲ့တိုင်းပြည်ကအားကိုးရမယ်သူကြောင့်သားလူသားသမားကြီးဖြစ်သွားဒါကြောင့်ကံပြီးတော့တွင်းရလူတွေတတ်ပြီးတော့လက်ညှိုးတွေဖြတ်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 လက်ညှိုးတွေကိုတကယ်လည်းကျိုးတဲ့သီးလေပင်ချိတ်ထားတဲ့လူကြီးတယောက်ဟေးဘယ်လိုလဲဒါမေးတာဒီကံသူဆွေမျိုးချဘိုးဆွေကိုမျိုးတိုင်းပဲမကောင်းမှုဆုံးပြီးသွားပြီးရုံးပါပြီဆိုဒီလူတွေကုန်သိတယ်ကောင်းတာမျိုးပါမည်အဲ့ဒါနဲ့ခေါင်းနဲ့အမိုက်တွေထည့်ထားတယ်ဒီလူတွေနော်ဘုရားတို့ကောင်းဟာအမိုက်ပုံကြီးလို့ဖြစ်သွားမယ်မကောင်းတာလည်းသိကျုံကုန်ထက်ဘယ်ဘယ်နာလဲကလည်းအခုနားချောင်းမကောင်းတာကြီးရွေးနားချောင်းနာပဲနာတယ်လေအကုန်နာတော့မျက်လုံးတွေကလည်းအကုန်ကြည့်မကောင်းတာရွေးကြည့်လို့ဒီကောင်းတဲ့ကောင်းတော့အမိုက်ပုံလိုဖြစ်သွားမယ်ဒါလေးတော့သတိထားအင်္ဂလိပ်မှာလည်းလေဆိုဘုန်းကြီးတော်မပြောရဘူးသူတို့ကသိအဲ့ဒီအင်္ဂလိပ်မှာလားနော်ဒါဆိုဘုရားနဲ့တွေ့တော့သူလျှောက်တဲ့စကားလေးတစ်ခုဘုဒ္ဓဘာသာမှာဝိဇာတံဒိနာရကလျာဏပါပကံအတ္တဝါဓမ္မနာသာတံဒိနာရကလျာဏပါပကံအပိဓမ္မံသုနိတဝနာဓမ္မေမိရမတိမနောသစ္စာဘုရားလူတွေကဓမ္မကိုမချားရတော့ကောင်းတာမကောင်းတာမသိကြဘူးဘုရားကြည့်ဓမ္မကိုမချားရတဲ့ဒီကဘာမှာဘာနဲ့ဘာတောင်မသိဘူးလေ။ကောင်းမှုမကောင်းမှုဘာနဲ့ဘာ။ What is evil? Which is good? Which is evil? ဘယ်ဥစ္စာမကောင်းမှုလဲဘယ်ဥစ္စာကောင်းမှုလဲ။ကဘာကြီးမသိတာဘာကြောင့်ဓမ္မမချားရ။ဘုဒ္ဓဝါဓမ္မဝိသနာတိနရကလျာဏပါပကံဓမ္မကိုကြားရမှဗာပြက်လည်းကောင်းမှုမကောင်းမှုဒီနဲ့ကိုသိကြမယ်ဘုရားအဲဒီဇာန်ကိုထောက်ချင်းပြီသူပါလန်းလေနေပြီလေနေပေါင်းများစွာလူတွေကိုတတ်ခဲ့တာကောင်းမှုကြီးထင်ပြီးတော့သူလုပ်ခဲ့တာတကယ်တော့ဆရာကြီးရဲ့ပြောလိုက်တဲ့မောလာဟေးကောင်းမင်းဘွယ်တစ်စိတ်ရကြခြင်းလူတစ်ထောင်လက်ညှိုးဖြတ်အဲ့ဒါလက်ညှိုးဆက်ရရမယ်ဆရာကလည်းအဲ့ဒါမျိုးပြောတယ်နော်အဲ့ဒါတက္ကသိုလ်ဆရာပြောတာကျောင်းသားကလည်းဆရာပြောတဲ့နားထောင်လေကျောင်းသားဆိုတော့လောက်တာဘောဗျာအဲ့ဒါဒီနေရာမှာစင်စစ်ဆရာကဆရာပြောတိုင်းလက်လုံးဝမလားဆိုတော့မေးဖို့ထွက်လာတက္ကသိုလ်ဆရာကဘာပြောလဲဒီကောင်မင်းပွဲရခြင်းဘာလို့ရမလဲတန်ညိုးတစ်ထောင်ပေးစတိုရီကအကျဉ်းကြီးပဲဘုရားချုပ်ပြောတာဥညုဆိုတာလေးကိုပြောချင်တာပါအဲ့ဒါလည်းညတော်ရရင်မင်းပွဲရဆိုတော့အဲ့ဒါပွဲရမရပဲနေမှာစိုးလို့ပညာရဲ့အထွတ်ထိပ်ရောက်ရှိတော့ဘာလဲလူသက်နဲ့ညှိုးဖြတ်ဘုရားအရှိတိုင်းရင်းလေးမှုမှာတစ်ခုရှိတယ်နော်ဆရာသကနာတော်ဉာဏ်ကဗာမဲကြောင့်ဆောင်ကျိုးတော်ပြောင်းဤလို့ရှိတယ်ဆရာတည်းရဲ့စကားကိုနားထောင်ကောင်းသလားလို့ပြောကြည့်တာဖြစ်ရောပဲဟုတ်လားအင်္ဂလိပ်မှာလည်းဆိုတဲ့ပညာဓာတ်သခေတာတရားဘဝပစ္စည်းသွားတာဘာကြောင့်လဲတိတ်ကပဝင်းချင်ပေါင်းတဲ့ environment နော် and association ပေါ့နေကြတာဗာမဲတဲ့သူရဲ့ guide ဖြစ်တဲ့ဆရာရဲ့လမ်းညွှန်မှမူတဲ့အဲ့ဒီလိုမလာဘုရားရှင်ရနာရောက်တဲ့ကိုယ်တိုင်ကစကားနှခွန်ပြုဓမ္မကိုမချားရလို့ဘုရားတက္ကမကြီးဘာနဲ့မှမသိဘူးလေ။ကောင်းမှုမကောင်းမှုမသိဘူး။ဓမ္မကိုချားရမှဘာနဲ့မှသိမလဲ။ကောင်းမှုမကောင်းမှုသိတော့မယ်။အဲ့လိုရှောင်းနေတဲ့အချိန်မှာသူ့အမှုအရာဘယ်လိုလဲ။ဘဂဝန္တပါဒပိဋိသူမယရှင်ကိုရမြညာချေပမုဒ္ဒနဘက်တော်မှာနလာတံတပိတဝနဘုဟောတင်ထား၍ကြည်လိုက်မြတ်စွာဘုရားရဲ့ခြေပမိုးဆိုတာခြေကောင်းပေါ့နော်ခြေကောင်းလေးပေါ်မှာသူနဘုဟောတင်လို့
Sandali lo kolai
ိုက်ရင်အမျိုးသမီးနော်ဟဲ masculine gender နဲ့ feminine gender ကိုဖွဲ့ပြီးတော့ဒီလိုပါဠိစလုံးကအရေးကြီးထုံးလေးရှိတယ်စန္ဒာလာဆိုရင်ယောက်ျားစန္ဒာလီဆိုတော့ဗါရဲလေအမျိုးသမီးအဲ့ဒီစန္ဒာလီဆိုတဲ့ဘဝကြီးအသက်80ကျော်နိရိယသာဝတ္တိကကံနဲ့ဘာဖြစ်မလဲဘဝဆုံးတော့မယ်တက္ကသာဝတ္တိကကံမရှိဘူးအဲ့ဒါပြတော်မူတော့မြတ်စွာဘုရားကိုယ်တော်မြတ်ကဩငါဘုရားစောင့်ရှောက်မှဖြစ်မယ်ဒုက္ခရောက်သူတော်ကိုစောင့်ရှောက်ခြင်းသည်ပရိသတ်၏ကရုဏာခေါ်တော့ဒုက္ခရောက်သူတွေကိုစောင့်ရှောက်ခြင်းကိုဘာလို့ခေါ်မလဲဘာလို့ခေါ်မလဲကရုဏာပြီပြီလေးပြန်ပါအဲခယုဏလို့သွားမဖတ်နဲ့အဲ့ဒီသဘောမှားယူပြန်ဖတ်လိုက်ကရုဏာနော်ပရဒုခိသတိသတုဏဟတယကမ္မနံကရောတိတိကရုဏာပရဒုခိသတိသရဘဒုက္ခယပိရှိသောကရုဏာသူတော်ကောင်းတွေမှာဟတယကမ္မနံကရောတိတိစိတ်နှလုံးတုံ့လောက်လာတယ်အဲဒီလိုစိတ်ကမျောကိုကရုဏာကရုဏာခေါ်ရတယ်ယလဓာတပါကောင်းသောမသိမထိုက်ပါမေကောင်းသတိကရုဏာရှိတဲ့ဇောဒုက္ခဖြစ်တော့မယ်မြင်စေတဲ့မှာပြန်ပါသူ့အတွက်အဲ့ဒါပြန်ပါရတဲ့ညမနေပဲနဲ့အဲ့ဒီဒုက္ခကိုဘယ်လိုကူညီပြင်ဆင်ပေးရမလဲဆိုတော့စိတ်ကိုလက်စင်တင်းယူရအေရာဇမရဒုက္ခကိနာတိဟိတတိဝိနာသိတိတိကရုဏာသောရမရေဒုက္ခကိုပယ်ဖြောက်ပေးမယ်ဆိုတဲ့ဒီစိတ်ကမျိုးဟာကရုဏာကရုဏာကိုရရရလုံးတထပါကောင်းစွာမသိမထိုက်ပါပေကောင်းသတည်ဒုက္ခမိဘုဒ္ဓနာအနန္တဘဝတသနာပရဒါနာကရုဏာဒုက္ခရောက်ပြီးတော့ဒုက္ခ25ရဲ့သတ္တဝါတွေမှာအနာထဘာဝအကူရမဲ့နေပြီဆိုတဲ့စိတ်ဖြစ်တဲ့ကရုဏာစိတ်ပါ။ဘုရားတရားကယောဂီကိုမြင်ရင်ချားရင်မိမိစိတ်ထဲမှာမပြေရမလဲ။ဒုက္ခလုံးတရားမယ်။ဒုက္ခယောဂီရဲ့ပုဂ္ဂိုလ်ရဲ့အာဟုယမရှိတော့ဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ကအဲ့ဒီအာဟုယမဲ့နေတဲ့ပုဂ္ဂိုလ်တွေကိုအာဟုယမဲ့နိုင်ရမယ်။အဲ့ဒါပါရဲ့လက္ခဏာလဲကရုဏာရဲ့လက္ခဏာအဲ့ဒါကြောင့်မြတ်စွာဘုရားကိုရောမြတ်အာယံချင်းလင်းတော့သမိတ်သင်္ကန်းပြင်းပြီးတော့အရှင်ဘုဂလာခေါ်ဆရာဘုဂလာလာသတ္တဝါတရားကိုဆောင်ရှောက်ရမယ်မြတ်စွာဘုရားကြွသွားတယ်ဆန္ဒဟရုနေတဲ့နေရာအမျိုးကြီးမြတ်ကြီးမှာဘယ်လိုနေရာလဲဆိုတာဘုရားပရိသတ်ခမ်းမချီပေါ်ကြီးအလုံးအလုံးစင်ရဲ့အကူရမေးပြီးအဲ့လိုသိယုံညံသိဖြင်းတဲ့အလုံးတွေကိုလုံးတဲ့လူတွေရဲ့စုဝေးရာအရာနော်အဲ့လိုအရာမျိုးကိုဘုရားချွတ်သွားတယ်ဗျာညဇာဘုရားကရာဇီတော်တွေဘာတွေညာတွေမလွတ်ဘူးရှင်ဘုက္ကလံကောင်းပြီးတော့နှစ်ပါးလေးချွတ်သွား
ရှင်ဘာမလဲဘာကြောင့်ခေါ်သွားတယ်လဲဆိုတဲ့အဓိပ္ပာယ်စာရဲမပါတာဘုန်းကြီးကစဉ်းစားကြည့်ဒီဘွားကြီးကိုမြတ်စွာဘုရားဆုံးမတော်မူမဲ့အခါเนาะမြတ်စွာဘုရားကိုယ်တိုင်ကတချို့စကားတွေမပြောလို့ကျွန်တော်လည်းပဲဒီဘွားကြီးနားလည်မှလည်းမဟုတ် uneducated not lower class သူဘွားပြန်ရလေလုံးဝလည်းမတတ်ဘူးအလွန်အလွန်လေလောကအနေမှာအောက်တန်းလေးချတဲ့သာသမင်သားမရှိသမီးမရှိတော့လျောက်ပြားမရှိအာကိုရမဲ့အနာထဘာဝခေါ်တယ်ခေါ်ကြည့်လိုက်အနာထဘာဝအာကိုရမဲ့နေတယ်ဘဝအဲ့လိုဘဝမျိုးကိုမြတ်စွာဘုရားကြွသွားပြီးတော့တရားစကားဟောဖို့ရခက်အဲ့ဒါကြောင့်ရှင်ဘောဂလံကိုခေါ်သွားရှင်ဘောဂလံကတော့မျက်နှာလည်းဒင်းတယ်စကားလုံးလည်းပြတ်ပြတ်ပြောတယ်နော်သွားသွားဝိုင်းဝိုင်းချောချောမော့မော့ဖြောင်းဖြောင်းပြတ်ပြတ်ရှင်ဘောဂလံကသိမလုတတ်ဘူးအဲ့ဒါဒီနေရာမှာဆော့ဆုံးမှတဲ့နီးတယ်နော်အော်ညဆောင်မရသုံးသားတယ်ကြည့်လိုက်ပရိသတ်ရှင်သိသိတာเนาะကျန်တဲ့နဂါးတကောင်ကိုဆုံးမဖို့ဘုရားမတော်ဘူးလေဘုသူ့လွတ်လိုက်ရှင်မောဂလလွတ်လိုက်တာเนาะအဲ့တော့ဒီတော့ပြေးလိုက်တယ်ဒီကောင်ကိုဘယ်လိုဘယ်လိုလောက်ဆိုတာကိုပြောတော့ပြောလိုက်ပါဘောနင်းညွန်ပြီးတော့ပြေးလိုက်ဟောအဲ့ဒီတတ္တပရပတ်ရဲ့နေရာသွားတဲ့ကလည်းဒီလိုပဲတကားဆုံးမရဘုရားမတော်ဘူးရှင်မောဂလလွတ်တယ်သူနေရာနဲ့သူသုံးရကိုယ်စန္ဒကြီးကိုဆုံးမဖို့ကြွတော့လေချစ်သားမောင်ကလည်းလာခဲ့ဆိုကြွတော့စန္ဒလိုက်ရက်ွက်တဲ့ဘုရားဝင်သွားအဲ့တော့ဘွားကြီးကခွဲဆုပ်ကလေးကိုင်းလို့တောင်းဝေးလေးနဲ့တောင်းတောက်လိုက်စန္ဒလိုက်ရက်ွက်ကလည်းလမ်းချင်းချင်းအချူချလေးမနှက်စာလေးကိုရင်ကပေးလို့ပေးညာဒီကပေးလို့ပေးညာသမဲလေးရင်းလေးစားစရာလေးတောင်းမလို့ဘွားကြီးကထွက်အနာထဘာဝအာကိုရမဲ့ဘဝအဲ့ဒီလမ်းလေးလေးကိုဘုရားကရင်ဆိုင်တိုးဖို့ဝင်သွားတာဗျာလမ်းကခက်ချင်းချင်းအဲ့တော့ဆုံးမတဲ့ဘုရားဒီဘုန်းကြီးတော်ဒါဆေးပစားဘုရားဉာဏ်ခါရခါနော်ဝင်နေတော့ရင်ဆိုင်တိုးရောဘုရားတော့ကဘယ်သူပါလဲရှင်မောက်ကလမ်းလေးကချင်းချင်းလေးရဲ့စံတူးတော့ဘွားကြီးကလည်းပဲခက်ကလေးနဲ့တောင်းညဆောင်ပြားကလည်းပဲသဘိန်းနဲ့ဟောနော်တောင်းနဲ့တူးတော့မပြောနဲ့နော်အဲ့တော့နှစ်နှယောက်စလုံးပြိတ္တရဲ့စကလုံးရင်ချင်းပြောကြလူကစားပဲပုဂ္ဂိုလ်ရင်းကြီးပဲမဟုတ်လားနော်ဘုဘကတော့အာတာတာကိုကိုရမင်းတို့တောင်းစားတာဒီဘက်ကတော့လောကဓာတ်တခုလို့အမျက်ဆုံးရောက်ကြမမျက်တော့အလူကန်ချင်းပြီလူခန္ဓာတူတော့မတူဒါပေမဲ့အဲ့ဒီဘွားကြီးအဲ့ဒါပြောနာလိုက်ပါမလားနော်အတုမဲ့ပုဂ္ဂိုလ်တရားရဲ့အလူခံခြင်းမျိုးအော်ဆုံးလေးတစ်စုံလားလူလဲဘလို့ကြိုးကြည့်လို့သူပဲနားလိုက်ပါအန်တီရှူဂိတ္တဆိုတာအဲ့ဒါနော်ပါဠိလိုပြောရင်တော့အဝိဇ္ဇာ ignorance အဲ့ဒါကြောင့်ပညာမတတ်ခြင်းကဘဝမအောင်တန်းကြတယ်ဉာဏ်ရှိတယ်အဲ့တော့ဉာဏ်ဆောင်ပြတဲ့ဉာဏ်လေးတို့သူကကိုယ်ရှောင်ပြီးတော့ပါမလို့သောတာကပြောတဲ့ဥပကလုံးပဲ။ကိုယ်မလို့သူ့ကိုယ်မဲဆိုတဲ့ဘက်ကိုဘုရားကလေးရှိပြီးတော့ရက်တာ။နောက်တစ်ဘက်ကနေကိုယ်ပဲလှမ်းရှောင်တယ်။ဘုရားကช่วยရတာ။အဲ့တော့ငါကတော့လည်းပြည့်ရောဘွားကြီးကဆက်ခနဲ့ဆိုစိတ်ဆိုးပြီးတော့ဘုရားမျက်နှာမော့ကြည့်။ဘာမှတော့မပြောဘူးပြောလည်းမပြောရဘူးပေါ့လေ။ဘုန်းကြီးကတွေးကြည့်တယ်နော်စားရမှာမပါတာတွေးကြည့်တာတခါတခါထောက်ကောင်းငါလည်းပဲ 488 လက်တောင်းဒီရဟန်းကြီးလည်းပဲဖတ်မဲကြီးနဲ့ 488 လက်တောင်းဒီလိုတွေးကြည့်တွေးမဲ့ဒီဘွားဘုရားကြီးကနော်တောင်းတဲ့လူကတောင်းတဲ့လူကိုလမ်းပိတ်တယ်ဘာညာဆိုပြီးတော့စိတ်ထဲခုလုခုလုဖြစ်ပုံရမျက်နှာကတင့်တယ်အဲ့တော့ဘုရားကလည်းဘယ်မပင်သူကလည်းဘယ်မပင်ရင်ဆိုင်ကြီးရှမ်းနေကြ။ဟောသတ္တဝါတရားရဲ့နော်ဟိုအောက်ကိုဆုံးဆင်းမဲ့ဘဝ။အဲ့ဒါကိုအစံပြက်ဖို့ကြိုးစားတဲ့လုပ်ငန်းတစ်ခု။ဘာမှဟောလို့မဖြစ်ဘူး။
အဲ့လိုလေးပဲလုပ်တာအဲ့တော့မှနောက်နေကရှင်မောကလာဝေသာလေအဲ့ဒီမှာဒီမှာရှင်မောကလာပါဝင်လာဘုရားကဘာတခေါ်မှမပြောပဲရှင်မောကလာကပါဝင်ပြောလေစန္ဒလီဝန္တပါဒဏိဂေါတမတယတတိနောတမေဝနုကမ္ပယအထာတိဣတိနန္ဒမောစန္ဒလီဟဲ့စန္ဒလီခေါ်ရကိုဘူးရမဲတဲ့ဘွားကြီးဝန္တပါဒဏိဂေါတမတယတတိနောယတတိနောလောကရတစ်ခွေလုံးမှာကြောကျန်းဆုံးဖြစ်တော်မူသောဂေါရမတဂေါရမမြတ်စွာဘုရားဂေါရမြတ်ရဲ့ပါရဏိခြေတော်ဆုံးချာပရုံလောကဝန္ဒရှိကိုလိုက်ပါဒါလောက်ပဲရတယ်နော်ဘုရားရှင်ဂေါရမြတ်ရဲ့ခြေတော်ဆုံးချာပရုံကိုရှိခိုးလိုက်စမ်းပါရိဒကြီးရဲ့ပါခိုင်းနေတယ်သန္တာလီဝန္တပါတာနေဂေါတမတေတသင်္နာဘုရားခြေတော်ကိုမရှိခိုးလာရှမောကလာကတော့တရားပိစာဘုန်းကြီးတို့ကသာသာဝါဝါရှိနေကိုမပြောသလိုရှမောကလာကတော့ပြောလာပြောလို့မရဘူးဘဝအဲ့လိုလူမျိုးတွေရဲ့ဘဝအများကြီးပဲဟင်းကောင်းရှင်ဘုန်းကပုံလာလောကမှာလည်းရှင်ရှိလိမ့်မယ်မရှိနိုင်ဘူးလားရှိအံပတ်တာဆိုရယ်ပုံနာလူတဲမှာအမျိုးတဲမှာအမျက်ဆုံးဒုမျိုးပဲဒါပေမဲ့သူစီအရင်သောရဏနာဟိဘောဓမစီသွားဘောဓမဟာဘုရားဟောမဟုတ်ဝေစီစီချီกว่าပြီးရင်ဟာလာကအံပတ်တာဆိုရယ်တပည့်ပုံနာဘုရားစီလွတ်လိုက်တာအံပတ်တာကဘုရားစီရောက်လို့ဘုရားရဲ့လက္ခဏာတွေကြီးရှုစီစီဘုရားနဲ့စကနိုင်တို့အပြာလာညော့ညင်းညာကုန်ကြဘုရားပရိသတ်ယူတော်ပဲပြောပါ။ညာစွာဘုရားခေါ်တော်မြတ်ကိုလက်ပိုက်ပြီးတော့လမ်းလျှောက်ပြီးစကားပြော။လက်နောက်ပြီးပြီးတော့လမ်းလျှောက်လို့စကားပြော။ညာစွာဘုရားကမင်းတို့ပညာတတ်ဇံပြည့်လဲဆိုသည်။ရဲလာဤလားပါ။လက်ပိုက်လက်နောက်ပြီးလမ်းလျှောက်စကားပြော။ဒါလူရင်ချင်းမဟုတ်ဘူးကမင်းတို့ကတော့မင်းတို့အမျိုးအထက်တန်းစားလို့ပြောတယ်။အမှုရာကတော့အောက်တန်းစားပဲ။ညာလည်းခက်ပြက်ပြက်ချာ။အဲ့ဒါရောက်လာရင်အယုသိတော့ပြေဖို့ကောင်းတာပေါ့အဲ့လိုတော့မှဘသူလာသလဲလို့ရှိရင်ရဲတောက်နေအောင်မိဖို့တဲ့တင်းပုတ်ကြီးကန်ပြီးတော့တရားတော့မှရောက်ကောင်းချိန်လဲချိန်လဲရောဘူးချိန်ဟတ်တော့လက်ကြီးတော့တရားအရာဘလို့ကောင်းဆောင်တာဟင်းကောင်အမတ်မယားမရှိခိုးမလားမရှိခိုးဘူးလားရှင်ခိုးရင်မိကောင်တင်းပုတ်နဲ့ရိုက်ခွဲမယ်ဆိုတော့မှရှင်ခိုးတာဗျာဉာဏ်ကမှပြိသတ်အဲ့ဒါမျိုးနဲ့လူသေးတယ်ဟုတ်လားအဲ့လိုပေါင်းလို့ညအဲ့ဒါမျိုးလုပ်ရတာနော်အဲ့တော့မှကောင်းပြီးတော့ဥစ္စာသာပြီးတော့မှငကြားကဘုရားလျှောက်သွားတယ်အဲ့လိုသာသနာကမ်းလှမ်းတိုက်နေတယ်ဒီလိုကောင်းမျိုးတွေချမ်းချမ်းတိုင်းရုံးမာတဲ့ကောင်းတွေတွေ့တယ်တပီးတော့ရှင်ဘုရားတယ်လီဖုန်းလေးသာဆက်လိုက်ပြီးတော့လာခဲ့နေ့2500ခရီးကြာသွားပြီတခြားတစ်ခါမလားဒီလေနဲ့ဒီလေအလာဟုသာသနာဘယုံမရဲ့ကောင်းလေခင်2500မှာအများကြီးလောက်ပမာအာဖဂန်နစ္စရာမှာတာလီဘန်ကြီးစင်ပြီးတော့ဒီမဲခုံးနဲ့ပြိုခွဲတာတရားလာရလားသူမိုင်းဘုံတိမှာကြောက်လို့သူကြောက်ဘုံနေပေါ့အဲ့ဒါကြောင့်ဘုရားကနှစ်ရက်လင်းနေတဲ့မာကိန်းစတေဟုဘုရားကြီးဘုရားကနှစ်ရက်လင်းနေတဲ့မာကိန်းသစ္စကဘရဝိတ္တမလည်းတခါဒီလိုပဲအဘဒ္ဒမှာတခါနှစ်ခါဘုရားကနှစ်ရက်လင်းနေတဲ့မာကိန်းပြရှာမဲ့ဝရစေငယ်ဗဒိမပြင်းလုံးထင်လေဝရစေငယ်တဲ့တန်ရှင်းတက်တယ်လို့ဗဒိမမှာပြင်းနေတော့ဖြစ်ပါလေတဲ့ပြင်းပြီးတော့လာမှာပါဆလေးမှုကြတဲ့ယောထာနော်စန္ဒလီအတွက်ကြတော့တရားမလို့ဘူးပြိတ္တနော်အမ္ပတ္တလိုသစ္စကလိုကြတော့တရားလို့တဲ့ခိုးဒီမှာစန္ဒလီကိုရှင်းပါ့မလားဟာဘာပြောစန္ဒလီဝန္တပါရဏီဂေါတမတယတတိနောဟဲ့စန္ဒလီ
နေတာဒီမှာဘုရားလာပြီးတော့ဘလောက်တောင်းကျင်းပတ်ပြီးတော့ပရိသတ်ရဲ့အငြိအကျေးဒီနာမိုက်တဲ့ဒီနဲ့ကိုယ်ကောင်းမှုသူကောင်းဘုရားရဲ့အကြမ်းမှာဘုရားလာရနေတာပါတဲ့လေသူ့ကိုချင်းရောက်ဖို့ဘယ်လိုမို့လားအေတံမေဝနုကပါယတံမေဝသင်္ခောသာရနုကပါယသနာဆောင်သောချင်းတော်ဘုရားအတွက်ဣတိသုတ္တမောယဟန်တကယဟန်နဲ့မှာအများဆုံးဖြစ်တဲ့ဘုရားရှင်ပေါ်တော်မြတ်သည်အတားအသင့်ရနေတယ်
ဒီပိုင်းတုံလောက်သွားတာကနောက်ဆုံးစလုံးပရိဒန်တဝစီဝိဒန်အဲဒီစကလုံးကိုဆန္ဒလေးတုံလောက်သွားမှရမယ်နေဖို့အချိန်သိမရှိတော့ဘူးနော်သိဖို့နေနေပြီအဲ့ဒါလေးကြားလိုက်တဲ့အချိန်မှာဘဝကြီးတုံလောက်သွားတယ်သူကအဲဒီမှာမှနောက်နေတဲ့စိတ်ဘာဖြစ်လဲကြီးသွားတာညာအဘိမနာတိတိမနံဒေသေမနံစိတ်ကောဘိပတတိဟိခြေစင်းလေးနဲ့ထားလိုက်သမ္မာပရိဒန္တဝစီဝိတံသေအသိရှိခြင်းဟလည်းအသင်ဟရှိဖို့ရန်သိမရှိတော့ဘုနေဖို့ရန်သိမရှိတော့ဘုသိရင်သက်ကသိပြီးတော့နေနေပြီအေရာဇာပိသရိကလည်းအောင်ကြည့်ပြီးတော့မှဘဂဝန်တန်ဖောင်းချောက်ပါသခင်ဘုရားရှင်ကိုယ်တော်မြတ်ကိုဝန္ဒရှိခိုးပါလို့အာသမမှာပုဂ္ဂလနောအရှင်မောကလပတိမေဝောဇကရုဏာရှိရှုမိန်ချတော်မူလိုက်ပါပေသတည်အဲ့တော့မှာပရိဒတ်တဝစီဝိတမင်းသက်တော်မချရောဟာအချိန်နေနေနေပြီရှ िख ူးရှ िख ူးကိုယ်တော်ကမှုပြုစရာဟာပရိသတ်ရဲ့ဓာတ်ထဲပုံပြီးတော့သူ့မှာမရှိဘူးဗျာအဲ့တော့အလုံးသောပရိသတ်ကြီးမိမိတို့ရဲ့ဘဝနဲ့ရှင်ကြည့်ပရိသတ်ကြီးမှာကိုယ်တော်ပြုစရာတွင်ရေးတွေညာရေးပြားရေးရှိဟုတ်လားပြီးတော့သီလေသိတတ်တဲ့အဲ့တော့ရှင်ဘဂဝန်ပြောတာလေးသာသတိပြုပရိဒန်တဝစီဝိတံဒေချီကြီးလာပြီဆိုတဲ့ဥစ္စာဟာမဖြစ်လဲနေဖို့အချိန်နဲ့နေနေသွားပြီအဲဒါကြောင့်ကောင်းမှုတွေများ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 လုံးလို့ဒါ remind လုပ်တာဗျာဘုရားဘာတခေါ်မှမပြောပဲနဲ့ရပ်နေတာဝင်ပြီးတော့ရှင်းခိုးဖို့တိုက်တွန်းတာဘသူလဲရှင်မောကရှင်အနန္ဒာဆိုရင်တစ်မျိုးနေကောင်းနေမယ်ရှင်အနန္ဒာကနူးညံ့ပြော့ပြောင်းရှင်မောကလည်းတော့နည်းနည်းတင်းမှာအဲ့တော့ခက်ခဲနေလေးပြောလိုက်တော့ဟာငါတရားတော်မယ်ဆိုပါလားအချိန်နည်းနေပြီတဲ့ရှ िख ောမဖြစ်ပဲတခြားကုသိုလ်လည်းဘာမှမရှိဘူးလက်တော့အင်းစလေးတင်ပြီးတော့ရှ िख ောခြင်းနေတယ်ငါရဲ့ကုသိုလ်ပဲအဲ့လိုကလေးစိတ်ကူးပြီးတော့မှဘဂဝန္တောပါဠိသောတိပတိတဝါမြတ်စွာဘုရားရဲ့ခြေဥ်မှာဝဆင်းရဲ့ဘဂဝန္တံဘုံတော်ချုပ်မှတ်တဲ့မြတ်ရှင်ကိုရမြတ်ကောအင်းစလေးမကညာလက်အကောင်မြောက်ကချီပြီးတော့မှဝန်တိရှိခိုးတယ်။ဘုရားကအာပါဒိယလက်အောင်မြောက်ချီပြီးတော့ခြေဥ်မှာနဘူးကဲကူးတိုင်ပြီးတော့ရှိခိုး။အဲ့ဒါရှိခိုးလို့လဲပြီးလဲသွားရင်စိတ်ကြည်ကြည်လင်းလင်းရှိခိုးတာနော်။စိတ်ညစ်ပြီးစိတ်မပါပဲနဲ့ရှိခိုးတာတော့မဟုတ်။ဘုန်းတော်လည်းဘယ် uneducated နော် lower class နော်very poor mentally materially no အကုန်လုံးဘဝမှာအောက်တန်းရောင်းနေလို့ရှိခိုးတဲ့အမှုအရာဟာတကယ်ချင်းချင်းနဲ့ဆိုတဲ့လူကြီးလူကောင်းတို့ရဲ့အညာတရင်ချင်းတဲ့ပုံစံတွေရဲ့ရှိခိုးခြင်းမျိုးတော့ပုံပေါက်ချင်မှပေါက်လိမ့်မယ်ဒါပေမဲ့အရင်ကြီးတယ်ကဘာလဲစိတ်ချဖို့အရေးကြီးတယ်အဲ့ဒါသတိပြုဟုတ်လားအဲ့ဒါစိတ်နဲ့ချင်းချင်းလည်းလည်းလက်ရှိခိုးသံဃာကုရမင်းကရှင်မောကလံပြောတယ်ရှင်သာမောကလံဒီဘွားကြီးဒီလောက်ပဲရှင်းပြောလို့ရမယ်တတ်တဲ့ပုံရှင်းပြောလို့မရဘူးတသောကြဆိုဆိုပြီးတော့ဘုရားကရှောင်သွားဒါပဲတန်တယ်ဥပင္ကတော့ကတော့မြတ်စွာဘုရားကလည်းကြောင့်လေးပရောထအောင်ပြောတယ်ဥပင္ကဘာပြောသွားဟောပါပါပဲဆိုရှောင်သွားတယ်ဘုရားရှင်မကုန်ဘူးစေတမယလူတွေအဲ့လိုမလုပ်နဲ့နော်ဒီကလေးပါလာကြတော့ဘာဖြစ်ဗုဒ္ဓရှင်တော်ရဲ့ဓမ္မကိုမချဲရတဲ့ကမ္ဘာကြီးအလုံးမိုက်နေဓမ္မသာချလိုက်ရရင်လောကကြီးကုန်းသွားမှာပါအဲ့ဒါကြောင့်ရှင်ဘုံနဖို့တက်ပြီးတော့တပြီးတော့တရားတစ်ပုဒ်လောက်ဧကန္တမသုလိတဝါနာဓမ္မေမေရမတိမနောတပုဒ်လောက်နိုင်ရရင်တပြီးတော့စိတ်ထဲရှင်းသွားမှာဟောသားမှာဒီလည်းပြည့်ရဘဝကြီးဉာဏ်ကြီးဆုံးတာပဲဟုတ်လားဆန္ဒကြီးကြတော့ဘုရားကဘာပဲရရှိခိုးရောပဲရတယ်တရားဟောလို့ဖြစ်သလားဖြစ်ပါဘူးဗျာဥပက္ခကိုဟောခဲ့တယ်ဘာမှမ
We man, we man, you hold that down, and you're a Uber, banger.
တော်နဗီတော်ရှိခိုးခဲ့တယ်အဲ့ဒီရှိခိုးရတဲ့ကျေးဇူးကြောင့်နဗီတော်မှာစန္ဒလအမျိုးကနေဘုရောနတ်မျိုးဖြစ်ပါတယ်ဗျာအဲ့ဒါကြောင့်အရှင်ဘုရားရဲ့ငောင်းငန်းမှုကလေးအတင်းအကျရှိခိုးခိုင်းမှုကလေးကိုနဗီတော်မှာဆောက်ရှင်လာကားတော့ thank you very very much ပေါ့ဗျာနော်အောင်ကဆူဆဲပြီးတော့အဲ့ဒါချိန်မှမလာတင်းခိုင်းတာလေးယေရှုတင်လုံးလို့ဆိုပြီးတော့ဂိုင်းအဲ့ဒါလေးပဲတပည့်တော်ရှောက်ချင်ပါတယ်ပြန်အောင်မယ်မောက်ကလာရေးရှင်မြတ်မောက်ကလာရေးဆိုပြီးတော့ဘွားကြီးပြန်သွားတယ်ဘွားကြီးပြန်ရောဒီဘွားလေးတွေလည်းပြန်ရောပေါ့ဟုတ်လားအဲ့ဒါဘာနဲ့ရှောက်ထားပုံလေးကဒါနော်ဘဂဝန္တရဲ့ခြေတော်ဆုံးကျမ်းတော်ကိုနှစ်ဖူးခိုင်နိုင်ဦးတိုက်နိုင်တဲ့ပုဂ္ဂိုလ်တွေပါပြတဲ့လေဘုံကံကြီးတယ်ကဲ့ဒီကေကုလိနမ္မနခိရှင်လျံပေါ်ပြောင်းတဲ့ခြေကျောင်းတော်နှီးသွေးတဲ့ခြေလေးတော်ရှိတယ်အာယတပန္နိကိရှင်လျံရဲ့ဘဏ္ဍာရှိတဲ့သူမေရည်ညွတ်တဲ့ဘဝပြည်မှာတရားရှင်ကဆက်လက်ကနာရည်နဲ့တင့်တဲ့သဗ္ဗေရောမူတဲ့တေတောသရဘုရားရှင်ရဲ့ပါရီပါရီသူခြေတော်ဆုံးကြံရုံတို့မှာရည်အကျဉ်သူတော်ဒီပန္နမိတ်သန္တိနဖူးခိုင်နိုင်ဦးတိုင်နိုင်ကြလေကုန်၏ဒေဝတော်သရဘုရားရှင်ရဲ့ခြေတော်ဆုံးကြံရုံကနဖူးခိုင်နိုင်ဦးတိုင်နိုင်တဲ့ပုဂ္ဂိုလ်တို့သည်သာလျှင်ညာကုသကတောင်းချွာ၍ဘုံကံကြီးမားကြပါပေကုန်သီလောမဟာပဇာပတိခောဓမိမဟာပဇာပတိခောဓမိသည်ဘဂဝန္တမြတ်စွာဘုရားတော်အဝါဆန်ရွှင်နေတော်ကြံအောင်လျောက်တန်းချာလေသတိဘုရားရှင်တော်ရဲ့ခြေကုတော်တပုတ်ကန်နိုင်ဘုဒ္ဓနိုင်တဲ့ပုဂ္ဂိုလ်ဒီဗာဖြစ်တဲ့ဘုံကံကြီးတယ်အလောသောသူတော်ကောင်းဒီဘုံကံကြီးသူများဖြစ်ကြပါစေလို့ပဲတိုင်တွန်းပြီးတော့ဒီကုန်ချုပ်ပါပြီ။အဲအလောအမြဝေပြီးတော့ကန္နာတရားမုံလိုက်စေ။ရှင်ဘုရားသေတ္တာသီလသာဂပညာသောတောများစွာသောတောများစွာတတဝါတို့သည်